မြန်လမ်းမှာညဘက်မောင်းတဲ့အခါကျရင်တတိထားပါဆရာတို့ကကြုံတာနှစ်ခါရှိပြီအဲ့ဒါဘာလေးဆိုတော့လေနောက်ကနေကားတစ်စီးကလိုက်လာတယ်လိုက်လာပြီးတဲ့အခါမှာအရှိကိုရအောင်ကြော်တယ်ကြော်ပြီးတော့ရှေ့ကနေပိတ်မောင်းပြီးဟွန်တီးပြီးရက်ခိုင်းတာပေါ့နော်ဒါပေမဲ့ဆရာတို့ကကြတော့ကီလိုအဲ့လိုလိုက်လာပြီးဆိုရင်ဆရာကီလို150 160နင်းလိုက်တဲ့ခါကျတော့သူတို့ကမန္တလေးကိုပြန်လာရန်ကုန်ကမန္တလေးပြန်တဲ့ခါကျတော့လမ်းရဲ့ဘယ်လိုပြောမလဲညာဘက်ပေါ့နော်ညာဘက်ကနေပြီးတော့မိုးကစောင်းထားတဲ့လူကြီးတယောက်မိုးကစောင်းထားတဲ့လူကြီးတယောက်ကအားလုံးပဲမင်္ဂလာပါတကယ်ချင်းတို့ကျွန်တော်ကတော့စိုင်းကြီးပါဗျဒီကနေ့တကယ်ချင်းတို့ကျွန်တော်တင်ဆက်ပေးမယ့်ဗီဒီယိုလေးကတော့ညဘက်ခကြီးသွားတဲ့သူတွေတတိထားလို့ရအောင်လို့ကျွန်တော်ဒီဗီဒီယိုလေးကိုပို့သူရအနေနဲ့တင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ဗျကျွန်တော်အခုတင်ဆက်ပေးမယ့်ဗီဒီယိုလေးကဆရာဆိုရင်သူဆိုရင်လမ်းမှာပေါ့နော်သူတို့ NDA အမျိုးမျိုးပြုတာကိုခံရတယ်ဗျဆရာဆိုရင်အဲ့ NDA ခြားတဲ့ကမနှဲကိုရှောင်ကွင်းလာရတယ်ဗျနော်ဒီဆရာလိုမျိုးအဖြစ်ဖြစ်လေးကြုံရင်ရှောင်ကွင်းနိုင်အောင်လို့ဒီဗီဒီယိုလေးကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ဗျနော်ကဲဒီဗီဒီယိုလေးကျွန်တော်နဲ့အတူတူဆုံးအောင်လိုက်ကြည့်ပေးပါဦးဗျနော်ဆရာမိတ်ဆွေများအားလုံးပဲမင်္ဂလာပါနော်ဆရာလေးတစ်ခုပြောပြမယ်ပြီးရတွေပို့ပြီလားလို့လာမေးနေသူတွေဆရာပို့ပြီးမှပါခဏလေးစောင့်ပြီနော်ဘာကြောင့်လဲဆိုတော့ဆရာပြမယ်ဒီမှာကြည့်နော်အခုဆရာရိုက်ပြပေးမယ်ဒီမှာကြည့်နော်ဆရာရဲ့ကားလေးအမှဘာဖြစ်နေလဲဆိုတော့ဆရာတစ်ချက်ပြမယ်နော်အမှကြည့်နော်ငလျင်ဘေးသွားလူပြီးပြန်လာတဲ့အချိန်မှာလမ်းမှာအမှဆရာတို့ခွဲသွားနော်တိုက်လို့ဖြစ်တဲ့ခွေးလေးကိုဆရာတို့ခြောင်လိုက်တဲ့အချိန်မှာဆရာတို့လမ်းထွက်နေတဲ့တုံးနဲ့ဆရာတို့ကားနဲ့ဒီမှာရိုက်မိပြီးတော့မှတွေ့လားဒီအောက်မှာဒီလိုမျိုးကွဲသွားတယ်တွေ့လားနော်အဲ့ဒါဒီမှာအခုကဒီမှာပစ္စည်းအသစ်တွေဒီမှာပြန်ပြီးတော့ဒီမှာလဲထည့်ရတယ်တွေ့လားနော်ပစ္စည်းအသစ်တွေမှာပြန်လဲထည့်နေအဲ့ဒါအကြောင်းမို့လို့ဆရာတို့နည်းနည်းလေးကြာသွားတာเนาะအဓိကလေအကုန်လုံးပို့ပြီးမှเนาะနောက်တစ်ခုကကြတော့လေတတိထားစီခြင်းနဲ့တခုအဲ့ဒါဘာလေးဆိုတော့လေအမြန်လမ်းမှာညဘက်မောင်းတဲ့အခါကျရင်တတိထားပါဆရာတို့ကကြုံတာနှစ်ခါရှိပြီအဲ့ဒါဘာလေးဆိုတော့လေနောက်ကနေကားတစ်စီးကလိုက်လာတယ်လိုက်လာပြီးတဲ့အခါမှာအရှိကိုရအောင်ကြော်တယ်ကြော်ပြီးတော့ရှေ့ကနေပိတ်မောင်းပြီးဟွန်တီးပြီးရက်ခိုင်းတာပေါ့เนาะဒါပေမဲ့ဆရာတို့ကကြတော့ကီလိုအဲ့လိုလိုက်လာပြီးဆိုရင်ဆရာကီလို150 160နင်းလိုက်တဲ့အခါကျတော့သူကတ်မလိုက်ရဲဘူးအရှိကပိတ်ပြီးဆိုရင်လည်းတိုက်မှာဆိုတော့အဲ့လိုမျိုးနဲ့ကြံခဲ့တာနှစ်ကြိမ်နှစ်ခါရှိပြီလမ်းမှာလေနောက်ကနေလို့ကားတစ်စီးဘယ်ဟာမှမသိပဲနဲ့ထွက်လိုက်လာပြီးတော့မှအတကုံအဲ့လိုရှင်ပေါင်းတာသူကအဲ့လိုလိုက်လာပြီးဟုန်းတောက်ပြီးတော့ရခိုင်းနေပြီဆိုလို့ရှိရင်ဆရာတို့ကလည်းကီလို160လောက်အဲ့လို150လောက်အဲ့လောက်ထိအောင်ဆရာတင်တယ်ဆရာ190လောက်ထိအောင်ဆရာတင်မောင်းမှုတယ်အဲ့လိုမျိုးမောင်းလိုက်တဲ့အချိန်ကျမှသူလိုက်ကြော်လို့မရတော့တဲ့အချိန်ကျမှသူပြက်ကြံခဲ့တာအဆုံးထိလည်းလိုက်တာမဟုတ်ဘူးเนาะအဲ့လိုမျိုး case မျိုးအမြန်လမ်းမှာဆရာတို့ဖြစ်တယ်နောက်တစ်ခါအဲ့အမြန်လမ်းမှာအဲ့ညဘက်ပြန်လာတဲ့အချိန်မှာဆရာတို့ဖြူးနဲ့ဆရာတို့တောင်ကြားမှာတစ်ခါကျတော့ဘာဖြစ်လဲဆိုတဲ့အခါကျတော့အဲ့လိုလမ်းမှာအဲ့လိုမျိုးစူးကားဘင်းကိုလုံးဝပျက်စီးစေမယ့်ဟာတွေကိုအဲ့လိုချထားတာအဲ့လိုဟိုစောနာတို့လမ်းနှစ်ခုရှိရင်တစ်ဖက်မှာချထားတာပေါ့နော်မှရရနော်လည်းမဟုတ်ပဲနဲ့တီးတန့်ချထားတယ်အဲ့လိုလောက်ကျမှုမျိုးလည်းဂျုံဘူးတဲ့လောက်ကျမှုမျိုးဆိုတာဆရာတို့ကားကိုတော့သူတို့ရွေးလို့တာမဟုတ်ဘူးနော်တခြားကားကြီးဆိုလည်းဒုက္ခရောက်နိုင်တယ်ပေါ့နော်အဲ့လိုမျိုးလည်းရှိအဲ့ကြောင့်အမြန်လန်းသွားတဲ့အနေနဲ့လည်းဂယူးဆိုင်ပါဆရာ PR ဆေးလေးကြားနေဆိုတာလေဆရာတို့အဲ့လိုမျိုးဖြစ်လာတယ်နော်ဒီတစ်ခေါက်မှာဆရာတို့ကားလည်းအဲ့လိုပဲဘိန်းကလုံးဝအဲ့လိုပျက်စီးသွားတယ်အဲ့နောက်ဘိန်းတစ်ခုပေါ့နော်ပျက်စီးသွားတဲ့အတွက်ကြောင့်ဆရာတို့ကနေကိုဆရာတို့အဲ့နောက်ဘိန်းတွေပိုင်းလဲဆရာတို့လဲတယ်တာယာပေါ့တာယာပျက်စီးသွားတော့တာယာတွေပိုင်းလဲထည့်တယ်အဲ့လိုမျိုးတွေလိုက်လုံနေလို့နည်းနည်းလေးကြာတာနော်နည်းနည်းလေးတိခတ်ပြီးစောင့်ပေးကြပါလို့ကဆရာရဲ့ message များအားလုံးပဲမင်္ဂလာရှိရဲ့နေ့ရက်ကလေးပါကဲကျွန်တော်တငယ်ချင်းတွေလည်းဒီအမြန်လန်းကိုပေါ့နော်ညဘက်သွားတဲ့အခါအထူးပဲတတိထားကြပါဗျာနော်ဆရာလိုမျိုးအဖြစ်ပြက်လေးကြုံတွေ့တဲ့အခါလုံးဝမကြောက်ပါနဲ့နော်ခေါင်းအေးထားပြီးတော့လှုပ်တင်လှုပ်ထိုက်တာလှုပ်ပလိုက်ပါဗျာနော်အခုကအဲ့ဒီအမြန်လမ်းမှာပေါ့နော်ထွက်လူတဲ့သူတွေတများတိုက်တဲ့သူတွေလူတော်တော်များများကြုံရတယ်ဗျာနော်အဲကြောင့်မလို့တငယ်ချင်းတို့လည်းအထူးပဲတတိထားကြပါဗျာနော်ဒီမဲ့ပြောပြအောင်မယ်အမြန်လမ်းမှာကြရက်ထားတဲ့ကိစ္စဒီနေ့စုကရန်ကုန်ကနေပြီးတော့မန္တလေးကိုပြန်လာတာအမြန်လမ်းမှာစုကတယောက်တည်းမမောင်းနိုင်တော့လို့ driver ကောင်လေးတယောက်ကိုခေါ်လိုက်တယ်driver ကောင်လေးတယောက်ကိုခေါ်တော့စုကကားအနောက်ခန်းထဲမှာတယောက်ထည့်ထိုင်လိုက်တာပေါ့နော်အရှိမ driver ကောင်လေးနဲ့စုရဲ့တပည့်မလေးတယောက်ပေါ့နော်သူတို့နှစ်ယောက်ကမောင်းတဲ့အခါကျတော့ချစ်ချင်တော့စုကနေခင်း2 နာရီလောက်မှာရန်ကုန်0မိုင်ကနေထွက်ဖြစ်တာပေါ့နော်တနာရီကျော်လောက်ကြရထွက်တဲ့အခါကျတော့2 နာရီလောက်မှာ0မိုင်ရထွက်ဖြစ်တာအမှန်17လောက်ကြရထွက်မယ်ဆိုတော့မနက်ခင်းကြော်ညာရိုက်တာနဲ့ဆိုတော့ကျွန်တော်ကနောက်ကျသွားတော့7လောက်မှပြီးတော့ချက်ကောက်လောက်တာနဲ့နေခင်းစားနေဆိုတော့1 နာရီလောက်မှပြီးသွားတာအမှ2 နာရီလောက်မှ0မိုင်ရထွက်ဖြစ်တယ်ဆိုတော့မောင်းတာပေါ့နော်တောက်လျှောက်မနော်ကိုကပထမဆုံးဆိုရန်ကုန်မန္တလေးတယောက်တည်းမောင်းနေကြဟုတ်ဒါပေမဲ့ပြင်မနာရောပါဆို driver ငားလိုက်တာ
driver ကလေးရောပါတော့ဆိုစိတ်အေးလိုက်အေးပေါ့မိုးချုပ်လဲဆိုတာမကြောက်ဘူးလေနော်မောင်းတက်တဲ့ကောင်လေးပါတော့လုံးမို့ဆိုတယောက်တည်းဆိုရင်အမြန်လန်းလေမောင်းရင်နဲ့လေအကုန်လုံးဘယ်လိုပြောမလဲ 3D လို့ဖြစ်ပြီးတော့ရုပ်ကြွားကြီးလို့ဖြစ်ပြီးတော့ဟိုမောင်းလို့မရတော့လမ်းပြောက်တာတွေပါဖြစ်တာကွာအဒီနောက်ပိုင်းမှာဆိုသူကမောင်းခိုင်းတဲ့ကလေးနဲ့မောင်းတော့ထိုင်လိုက်တဲ့အချိန်မှာမိတ်ထီလာမရောက်ခင်နေပြီးတော့အကျော်မိတ်ထီလာနေပြီးတော့အခြားမှာမိုးတွေကကြောက်စိတ်ရတဲကြီးမဲကြီးရွာကြောက်စိတ်ရကြီးကြောက်စရာရွာမိုးတွေဆိုတာဘလောက်ရွာလဲဆိုတာလေဝိုင်ဘာကားဝိုင်ဘာမန်လုံးဝမတုတ်နိုင်တော့အောင်ကိုရွာတချို့ကားတွေဆိုရင်လမ်းဘေးမှာရက်ရတာအဲ့မဲ့တပ်ဖိမရှိတဲ့နေရာမရက်ရဲဘာဆိုတော့လေကွင်းပြမြောက်ဆိုကိုကားတစ်စီးတည်းဆိုတော့မိုးချိုကပြစ်တော့မှကြောက်သေးတယ်အမှမိတ်ထီလာမရောက်ခင်တည်းလေးမှာဇားထဲမှာဟို yes can တွေပါရှိတယ်မလားမိုးရွာတာလေလမ်းပြောက်အောင်ရွာတာမောင်နေပြီဟောလောက်ရှိပြီ6နာရီကြော်9နာရီဝန်းကျင်ရှိပြီလမ်းပြောက်အောင်ရွာတာမိုးရွာတယ်ကြောက်စိတ်ရည်အမှဘာကျေးဇူးတင်ရလဲဆိုတော့လျှက်စီးလက်တာကိုကျေးဇူးရလျှက်စီးအောင်ဆိုလက်လိုက်တာ ਨੇ ကားလမ်းကိုမြင်ရတော့ okay မောင်းမယ်20 40လောက်ပဲမောင်းနိုင်တယ်ကွာအဲ့လောက်အရှိန်နဲ့ပဲမောင်းနေဖြည်းပေါ်မောင်းရမှာအမှအဲ့ဟိုကိုကလည်းအနောက်ခန်းကနေပြီမဲ့လဲမိုးရွာတော့စိတ်မချတော့အလဲကောင်ကနေကားမောင်းနဲ့ driver နဲ့ဒီဘေးကကလေးချားတွေကနေအလဲကောင်ကနေကားလမ်းကြည့်ပေးပေါ့ဟဲ့ဖြည်းကလေးဖြည်းပေါ့ကိုပြောရမှတယ်မောင်းမှတယ်အမှအဲ့ရဲစခန်းလေးအရောက်မှာသူကမန္တလေးကိုပြန်တာရန်ကုန်ကမန္တလေးပြန်တဲ့အခါကျတော့လမ်းရဲ့ဘယ်လိုပြောမလဲညာဘက်ပေါ့နော်ညာဘက်ကနေပြီးတော့မိုးကစောင်းထားတဲ့လူကြီးတယောက်ကတိတာရဲကွာခေါင်းမှာမိုးကကြီးစောင်းတာအောက်ကကာကြီးဖြစ်သွားမလားအဖြူရောင်အဲ့လိုမျိုးပေါ့ကားမီထိုးလိုက်တဲ့အချိန်မှာတော်တော်ဝေးကနေကားမီထိုးလိုက်တော့ဟဲဒါဟိုဒီဘက်လမ်းကနေဟိုဘက် yes camp ဘက်ကိုကူးတဲ့အဲ့လိုဘယ်လိုပြောမလဲဝင်တန်းပါညာပေါ့နော်ကိုစိတ်တော့မိုးခါကြီးနဲ့လို့ထင်လိုက်တာကူးလိုက်တဲ့အချိန်မှာကိုလည်းမြင်ပေမဲ့အော်ဒါလူပဲဒါပေမဲ့လေးတော့တိုက်မနေဘူးကွယ်အမှအဲ့ဒီလိုမိုးခါဆောင်းတယ်လို့အချွန်ကြီးအောက်တရိကန်လိုမျိုးကြီးအဲ့တိုင်းအဖြူရောင်ကြီးမြင်ရတယ်ကျမမြင်တော့အဲ့နဲ့တော့ရှောက်အမှကားအရှိန်လဲအရန်ရော့တယ်မိုးကမတရားသေးကြီးမဲကြီးရွာတဲ့အချိန်မှာကားကသူ့ဘေးကနေဖြတ်သွားတယ်ကျမဟဲဆိုပြီးတော့ကျမကားဒီလိုရှစ်တဲ့ကြည်နေရနေအဲကားမောင်းတဲ့ကလေးရဲ့ဘေးကနေပြီးတော့ကျမမှန်နေလှမ်းကြည့်လိုက်တဲ့အချိန်မှာအဲ့ညနေမှာရွှင်းဆိုမရှိတော့ဟဲဒါတရေ6ဒေါ်လာဒီကအဆောင်ရှောက်လာပါလားကျမမသိဘူးပေါ့နော်ကျမတစ်ခါမှလည်းမကြုံဘူးအော်ငါမျက်စိမှားတာပဲနေမှာပါဆိုပြီးကျမတို့မောင်းနေဖြည်းဖြည်းလေးမောင်းနေโอเคမန်လေးရောက်လာတယ်မန်လေးရောက်တော့ကားဒရိုက်ဘာလေးကမန္တလေးမှာနေတော့သူ့ကိုမန္တလေးမှာထားခဲ့တယ်ဒါနဲ့ကျမမန္တလေးကနေပြီးကျမမေမျိုးဆက်တယ်ကျမရဲ့သမီးတော်နဲ့ကျမနဲ့စကားပြောရင်းမဲ့ကျမ27မိုင်အကျော်ပြင်စာရောက်မှာမေးလိုက်တာဟဲလို့ငါအဲ့နယ်လေးမှာအဲ့လိုမြင်ရတယ်ဆိုတော့လေအမေလေးသမီးလေးမြင်ရတယ်တဲ့အဲ့လိုဘလို့ပုံစံလဲပြောစမ်းဆိုဒီလိုပဲလေတဲ့ထိတ်အဲ့လိုချွန်ဖြူကြီးနဲ့အဲ့လိုရှည်ကြီးတဲ့လူဆိုပြီးတော့ဖြတ်သွားလို့တော့မှသမီးတောင်မှတည်တယ်ဆိုတော့နှစ်ယောက်စလုံးမြင်ရတယ်အဲ့ဆိုရင်လို့အဆောင်ရှောက်လားမကောင်းတဲ့ဟာတော့မဟုတ်လားဘူးထင်တယ်အဲ့မိုးလေးအရန်ရောတော့သူ့ကိုတော့မှဟဲ့နင်တပုတ်တွေတော့မယွန်းနဲ့နော်အမြန်လန်းဆိုမကောင်းဘူးလေနော်မြေတာတုပ်လာပါလောက်ပဲရော့ကြောက်တော့ကလေးကအဲ့ဒါကျမဘဝမှာပထမဦးဆုံးအဲ့ဒါပေါ့နော်နှစ်ယောက်စုံပြီးတော့ဘယ်လိုပြောမလဲတွေ့ရတာပေါ့လို့ဖြူကိုမျက်လုံးထဲမှာလူတယောက်သွားသလိုပဲမြင်ရတာဒါပေမဲ့ကားရွှေ့ကနေဖြတ်သွားလိုက်ချင်မှာဟိုဘက်လမ်းလည်းမကူဘူးလမ်းလေကျွန်းနေကျွီးဆိုပြတ်သွားတာအဲ့ဒါအော်စရာကြီးတော့ညဘက်ဆို6နိုင်နဲ့9နိုင်ဝန်းကျင်လောက်ပဲရှိပါသေးတယ်အမြန်လမ်းမှာဒါကျမကြုံတာ sharing လာလို့တော့အရင်ကဲတော့ဒါကအမြန်လမ်းမှာကားမောင်းတဲ့သူတွေဆိုရင်ခဏကြုံရတယ်ဗျာနော်ရှေ့ကနေဖြတ်ပြေးတဲ့ပုံစံလိုမျိုးပေါ့နော်ဝိညာဉ်လိုအရေးလိုနဲ့ပေါ့နော်ပြီးရင်ပျောက်သွားတတ်တာဒါကကားမောင်းတဲ့လူတော်တော်များများလည်းကြုံမှုကြမယ်လို့ထင်နေဗျာနော်ကျွန်တော်လည်းကြုံမှုတယ်ဗျကားလမ်းပေါ်မှာတရေတစေတွေရှိတယ်ဗျာနော်6လှက်နေတာတချို့ဆိုရင်ကိုယ့်ရဲ့ကားရှိရဖြတ်သွားလို့နော်တိုက်မိပြီဆိုပြီးတော့ကားကိုဘရိတ်ဆွဲအုပ်လိုက်တဲ့အချိန်မှာထရဆွဲပြီးတော့မှောက်တာတို့ဘာလို့နော်4-5ဘက်လဲတာတို့ဘာလို့အဲ့လိုမျိုးတွေဖြစ်တတ်တယ်ဗျဒါကန်နေတဲ့သူတွေဆိုရင်အဲ့လိုမျိုးကြုံတွေ့ရတတ်တယ်နော်
ကဲတကယ်ချင်းတို့လည်းကြုံတွေ့ဘူးတဲ့အကြောင်းအရာလေးရှင်ကျွန်တော်အောက်မှာ comment လေးရေးပေးခဲ့ပါအောင်ဗျဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါဗျနော်နောက်ထပ်ဗီဒီယိုမှာကျွန်တော်ပြန်လည်ဆုံတွေ့ကြမယ်ဗျ